ဲချစ်ခင်သူတော်စင်ပေါင်းတို့ဒီနေ့ဟောဝါကောင်လာပြီနေ့ဖြစ်ပါလေဝါကောင်လာပြီနေ့ကိုမေတ္တာအခါတော်နေ့ရဲလို့မေတ္တာတရားမြတ်လို့ကြတဲ့ဘုရားဘာသာဝင်သူတော်စင်တွေကသတ်မှတ်ပူဇော်ကြည်ညိုခဲ့ကြပါလေဝါကောင်လာပြီနေ့ကိုမေတ္တာအခါတော်နေ့ရဲလို့ခေါ်ရတာကပါဠိအထက်ကဒီကသွားလာဆူအမိတို့ကိုကြည့်စုပြီးရှေ့နောက်ထောက်ထားပြီးတော့မေတ္တာသုတ်တော်ကိုဒီနေ့မှာဘာကောင်လာမပြီမိကလေးမှာဘာကောင်လာမပြီမိတရနေ့ရဲ့အလိုလောက်မှာဟောတော်မူခဲ့တာပဲလို့တွက်ချက်ယူဆပြီးတော့ဒီဘာကောင်လာပြီနေ့ကိုမေတ္တာအခါတော်နေ့လို့ဆွေးရခြင်းဖြစ်ပါတယ်သဗ္ဗညုညတ်စွာဘုရားဝဒလာတိုင်းသာဝတိမြို့ဇိတဝန်ကျောင်းမှာကေကွန်စံပြောဝိလျော်တော်မူတဲ့ကာလတခုသောဝါဇုဥမှာတန်ဃာတော်ပ900တို့ဖယားထံမှာတမထန်တရားတောင်းခံပြီးတောအုပ်တခုသို့ဝင်ပြီးတော့ဝါကတ်တရားအထုနေတော်မူခဲ့ကြပါတယ်ထိုတောမှာရှိနေကြတဲ့နတ်များကသံဃာတော်တို့ရဲ့သီလအရှင်ကိုယူသေးကြသောကြောင့်မိမိတို့နေရာများမှာဖယ်ရှားပြီးကြပါအဝိသို့ရှောင်းပြီးတော့နေခဲ့ကြရပါလေလေးစားအပ်တဲ့ဧည့်သည်ကြီးများမိမိတို့နေရာသို့လာရောက်ပြီးကြာကြာကြီးနေကြလျင်အိမ်ရှင်များအနေကျက်သလိုပါပဲသံဃာတော်များကိုယူသေးတဲ့နတ်များယူကစုများအာဂါသစုများဘုံမစုများတန်ဃာတို့ရဲ့သီလအရှင်ကိုယူသေးလွန်းကြတဲ့အတွက်ကြောင့်အနည်းအတိုင်းကျင့်ကြပြီးသူတို့ရဲ့နေရာမှာတရားအထုတ်နေကြတဲ့တန်ဃာတို့များကိုမျက်မြင်ကြီးပြန့်စေခြင်းကြတဲ့အတွက်ချင်းချောက်ခဲ့ကြလေ၆လန့်နေကြပါလေအဲဒါကြောင့်တန်ဃာတို့များသမာဓိပြည့်ပြီးဝါဆိုးပြီးစဝါထွင်းကာလမှာပဲဇေရုံကျောင်းတော်သို့ပြန်လာခဲ့ကြပါလေမြတ်စွာဘုရားကမေးစစ်တော့တော6လုံးပြန်လာခဲ့ရတဲ့အကြောင်းလျှောက်ထားကြပါလေအဲဒီခါမြတ်စွာဘုရားကသင်တို့အဲဒီတော့ကနတ်တွေကိုမိတ်မဖွဲ့ကြလို့နတ်တွေက6လန့်လာပဲသူတို့နေရာမှာသူတို့ကိုကောင်းစွာမိတ်ဖွဲ့ပြီးမှနေကြမယ်ဆိုရင်ချစ်ခင်မြတ်နိုးပြီးမိတ်ဆွေဖြစ်နေကြတယ်ဆိုရင်၆လန့်ကြမှာမဟုတ်ဘူးယဟန်တို့မိတ်ဖွဲ့ကြောင်းအကျင့်ကောင်းကိုသင်တို့သင်ယူသွားကြဒီနေရာဒီတော့ကိုပဲပြန်သွားကြတောတို့မဝင်ငင်အဲ့ဒီနတ်တွေကိုမိတ်ဖွဲ့ကြမိတ်ဆွေဖွဲ့ကြောင်းအကျင့်ကောင်းကတော့မေတ္တာတရားပဲလို့ညဇောဘုရားမိန့်ကြားတော်မူပါမေတ္တာပုဂ္ဂိုလ်ဟောတော်မူခဲ့ပါလေမေတ္တာသုတ်ကိုနာကြသင်ယူပြီးတို့ယဟန်900တို့ထိုတော်တွေကိုပြန်သွားကြရပါလေတော်မဝင်ခင်မေတ္တာပွားကြတဲ့အတွက်ယခင်ချင်းချောက်လွတ်ခဲ့တဲ့နတ်များဟာယခုတော့ကျောင်းသားတွေကပ္ပိယလေးတွေတပည့်များကဲ့သို့တယုဒတိသံဃာတော်ရှင်များများကိုခီးယူကြိုးဆုံနေရာပေးပြီးတော့ပြည့်စုံလို့ကြွေးခဲ့ကြပါလေမေတ္တာသုတ်တော်ဖြင့်နတ်များကိုမိတ်ဖွဲ့ပြီးနတ်များအဆောင်အရှောင်ဖြင့်အထက်ပါယဟန်900တို့ထိုတော်ထဲမှာပဲဝါစုဝါကတ်ပြီးတရားအထုတ်ကြရာအားလုံးအဆောင်မုံလက်မပြီးပြီးဝါမကျုပ်ပြီးမှာပဲယဟန်တာဖြစ်ကြပါလေဒုတိယဘဝရဏပြုအပြီးမှာဖယားဖူးဖို့ဘုရားရှင်ကိုပြန်ပြီးစီရင်ခံဖို့သံဃာတော်ရှင်များအပ900တို့ယဟန္တာဖြစ်ပြီးတဲ့ယဟန္တာအရှင်များအပ900တို့ဇေရဝံကျောင်းသို့ပြန်ခဲ့ကြပါလေ။အဲဒီအထုပ္ပတိအသောအလာကိုကြည့်ရင်နတ်များ6တပြည့်ဇေရဝံပြန်ရောက်တာဝါကောင်လပြီဒုတိယဝါဆိုနေပါပဲ။မေတ္တာသုတ်ကိုထိုနေ့မှနာကြပြီးထိုတော်ကိုပဲပြန်၍ဝါကတ်ခဲ့ရတာဖြစ်ပါလေ။ဒါကြောင့်ဝါကောင်လာပြီနေ့ကိုမေတ္တာသုတ်တော်နေ့မေတ္တာအခါတော်နေ့ရလို့ဖော်ဆိုလိုက်ခြင်းဖြစ်ပါလေမေတ္တာဆိုတာကိုအပြီးအမှာတရားကိုအဖြစ်အဒေါသစေတသိက်လို့ဆိုပါတယ်အမြင်မထွက်ခြင်း
say my soldier, my pet sea jim, my snow shed chin, yam a beau jim, yam you my poor jim sabi, David, ya yabari. Todaga, yam you poet, yam do poet, my county are chill. Ah, todaga, me sweet poet, yam yings eat it, they are chicken do yabia, see you me, county yabari. Toda di abu dat chilu apwe sigo pepe zida pare a doda su meta gara e ida chide abu apwe sigo abe kanyezi pare mama re doda ajire tadwa miyama chandane dvoru shwamu nira jau shinka pangmimu alon keke nira pare puro ma chikinduri shampa nira pare jari chindiri we help you. And me and Nago, Father Mini, young lady, Ludwig, the child, three Sunday, Chinka Fuya, oh, my dear, care neither of our way. Daja, Mita Bavana Suraha, Chad Chindi, we help it, do it, Dora, say, go, come by, pay no night out, leeching it, chasing the new way to buy. เมตตาทุฏฐมาต่อยะมีได้ยังไงอ่ะรู้อ่ะแต่สอพระก็เมตตาภาวนาจิมิปกุติชีวิตอัจฉริยะวาสุเตยะเมลุขอบาดิตะเกร่อเมตตาภาวนาဖြင့်โดดาโกชั่วฤชั่วฤ ကောင်းမြတ်တဲ့ခုံကြီးချင်းများတိုးတက်လာမည်ဖြစ်ပါလေအတ္တကုသလဆိုတာအကျိုးစီးပွားရှိပြီအလောက်မှာကျွမ်းကျင်နိုင်ခြင်းဖြစ်ပါဒေါသအတ္တနာသာနာတိစသည်ဖြင့်ဟောတော်မူတဲ့ဒေသနာများမှာဒေါသဖြစ်ရင်ဒေါသကြီးတဲ့သူပုဂ္ဂိုလ်ဟာကောင်းကျိုးဆိုးကျိုးမသိမမြင်ဘူးလို့ဟောတော်မူပါလေအဲဒါကြောင့်ဒေါသကင်းသောစိတ် အာဒေါသစိတ်ကိုပိုင်ဆိုင်သူဒီသာလင်အထကုသလအကျိုးစီးပွားနဲ့ကျွမ်းကျင်နိုင်သည်သူတက်ကမိမိသူတော်ဘာအကျိုးများသည့်လုပ်ငန်းမှာစွမ်းနိုင်သူစွမ်းရည်တတ်သည့်ရှိသူဖြစ်လာပါလိမ့်မယ်ဒေါသအမောင်းတွင်းနဲ့ကြားရောက်နေသူသည်မိမိနှင့်လူအများအကျိုးဖြစ်မိလုပ်ငန်းမျိုး၌ကျွမ်းကျင်မှုနှင့်စွမ်းရည်များမရှိတော့တဲ့အပြင်ပျက်စီးခြင်းတို့ပင်ကြားရောက်ပွားနိုင်ပါလေ ဒါကြောင့်ဒေါသစိတ်ကိုမေတ္တာဖြင့်ပယ်ရှားနိုင်သူသည်တိမိမိဥရပါနှုတ်ဥသာကောင်းကျိုးများမည်လုပ်ငန်းများမှာကျွမ်းကျင်နိုင်လာမယ်နှစ်ထိုလုပ်ငန်းမျိုး၌လုတ်ကန်ဆောင်ရွက်နိုင်သောအစွမ်းတတ္တိများတုတ်တဲ့ထွန်းကားလာမယ်သုံးဒေါသကင်းသည့်ထိုသူသည်ကိုနှုတ်စိတ်သုံးမှအလွန်ဖြောက်မှတ်လာမယ်လေး စိတ်ထားနူးညံ့လာသည့်အတွက်ပျော်စိုးဆက်ဆံရမှာအလွန်လွယ်ကူလာမယ်။၅အချိန်၏အရရမှာကျေနပ်နှစ်သိမ့်အောင်လေတတ်သူဖြစ်လာမယ်။၆ဒေါသကင်းသည့်ထိုသူကိုပြုစုလုပ်ကျွေးဖို့လွယ်ကူချောမွေ့လာမည်ဖြစ်ပါတယ်။၇အရာရာကိုကျေနပ်အောင်နှလုံးသွင်းတတ်သည့်အတွက်အမှုကိစ္စအဖို့အထက်မများတော့ပါဘူး။ ရှစ်အဘိုးကိစ္စအဘိုးအလုပ်တွေနေသွားပြီးကိုနှုတ်စိတ်များပေါ်ပါသွက်လက်လာမယ်ကိုတည်ငြိမ်သောစိတ်ထားရင့်ကျက်သောအသိဉာဏ်ရင်ကျေးသိမ်မွေ့ချိုသာသောစကားရှိသည့်ဂုံတည်ရှိလူကြီးလူကောင်းတယောက်ဂျင်တယ်မန်ဂျင်တယ်ပါစင်ဆိုတဲ့ပုဂ္ဂိုလ်မျိုးဖြစ်လာနိုင်ပါတယ်၁၀ဒေါသကင်းသည့် မေတ္တာရှင်သည်မိမိပဝဲခြင်းလောကနှင့်လူသားတို့အပေါ်မှာသောတာဖြင့်ယံညို့ဖွဲ့မိကပ်၍မနေဘဲထိုသောတာဖြင့်အမျက်ထွေမောင်းနေမထုတ်ဘဲတွေ့တာခြင်းအတက်ရှ်မင့်နဲ့တွန်းထုတ်ခြင်းဒီတက်ရှ်မင့်တို့မှလွတ်မြောက်၍တဏှာအပြင်စွဲမဲ့ခြင်းဆက်ဆုပ်ခြင်းတို့မှလွတ်မြောက်၍ ပဝန်းကျင်နှင့်လူသားတို့အပေါ်မှာမုံသူချစ်သူဝေသူနေသူရုပ်သူမျက်သူစသည်မခွဲမခြား
ตะตารีตะญีตะญุติตะบอทาอยู่อไปชามะชิควายชามุมะชิอสอนนะเป้มะล้มหยอกล้ามีဖြစ်ပါတယ်ဒါကြောင့်မေတ္တာကိုစီတော်ဝီမုတ်တိဟူရေလကောက်အပရိမာဏဟူရေလကောက်သစ္စာဖျားဟောတော်မူပါတယ်ဒီမေတ္တာသုတ်တော်နဲ့အကောင်းတွေးကြီးဖြစ်ပါစေဟူရေပို့တဲ့မေတ္တာပုန်နီ မကောင်းတာတွေမဖြစ်ပါစေနဲ့ဟူရေပို့တဲ့မေတ္တာပုန်နီဟူရေနှစ်နည်းချင်းသုံးနိုင်ပါလေပထမနည်းမှာမြင်ဘူးသောတတ္တဝါမမြင်ဘူးသောတတ္တဝါမြင်နိုင်သောတတ္တဝါမမြင်နိုင်သောတတ္တဝါကိလေသာရှိသောတတ္တဝါကိလေသာကင်းသောတတ္တဝါပဋိသင်္ဍေနေသေးတတ္တဝါခွာမြင်ပေါ့မြောက်ပြီးသောတတ္တဝါဘဝသန္တရာကျင်းလီနေသေးတတ္တဝါ ဘဝသန္တရာခရီးပြီးဆုံးပြီးသောတတ္တဝါထိုကဲ့သို့သောတတ္တဝါအလုံးတို့သည်ကိုချမ်းသာခြင်းနှင့်ပြည့်စုံကြပါစေနှင့်စိတ်ချမ်းသာခြင်းနှင့်ပြည့်စုံကြပါစေသို့ဘေးရန်ခတ်သိမ်းကင်းခြင်းကြပါစေလို့အဲဒီလိုပို့နိုင်ပါတယ်ထို့ဖြင့်ကိုခန္ဓာရှိသောတတ္တဝါကိုခန္ဓာတူသောတတ္တဝါကိုခန္ဓာမတူမရှိအလဆသတ္တဝါ ကိုယ်ခန္ဓာကြီးသောတတ္တဝါငယ်သောတတ္တဝါမကြီးမငယ်အလဆသတ္တဝါကိုယ်ခန္ဓာဝသောတတ္တဝါပိန်သောတတ္တဝါမပိန်မဝသတ္တဝါတတ္တဝါအလုံးတို့သည်ကိုချမ်းသာခြင်းနှင့်ပြည့်စုံကြပါစေစိတ်ချမ်းသာခြင်းနှင့်ပြည့်စုံကြပါစေဘေးရန်ခတ်သိမ်းကင်းကြပါစေအဲ့ဒီလိုလဲပွားများနိုင်ပါလေမကောင်းတာတွေမဖြစ်စေဖို့ကိုယ်တည်းဒုတိယနည်းမှာ ပုံ30ဖြစ်ဖြစ်သမျှတတ္တဝါအလုံးတို့သည်1အမျက်ထွက်ခြင်းအချင်းချင်းကင်းရှင်းကြပါစေ2လှက်ပလိုခြင်းအချင်းချင်းကင်းရှင်းကြပါစေ3နှောက်ရလိုခြင်းအချင်းချင်းကင်းရှင်းကြပါစေ4နှောက်ရလိုခြင်းအချင်းချင်းကင်းရှင်းကြပါစေ6 ဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေခொနစ်ကိုစိတ်နှပြဘေးရန်ကွာချမ်းသာကြပါစေလို့မိနှစ်ပါးစုံကိုခြုံငုံ၍ပွားများလေ့ကျင့်နေကြပါလေမေတ္တာဤအာသောသလက္ခဏာပုံမူ၍ထင်ရှားပေါ်လွင်ရန်ဒီလိုလဲဆင်ခြင်နေပါသေးတယ်ကိုယ်တိုင်ရှင်၌လွယ်၍ဝေးပွားလာကြရသောတူဒီသောသားရှိသည့်မိခင်သည် ထိုသားငယ်ရင်ွယ်မှနေစဉ်ကျင်ကြီးကျင်ငယ်ဆွင့်၍ခြေလက်တို့ဖြင့်တွန်းထုတ်ကန်ကြောက်စေကာမူမိခင်သည်ထိုသားငယ်အပေါ်၌အမျက်ထွက်ခြင်းစိတ်ဆိုးခြင်းအလျင်မရှိဘဲထိုတယောက်ဒီသောသားရင်းကိုမိမိအသက်ကိုယ်ပင်ဆွင့်၍ကာကွယ်စောင့်ရှောက်ပြုစုသလိုတတ္တဝါအလုံးတို့၏အပေါ်မှာအမျက်ထွက်ခြင်းအလျင်မရှိမကောင်းဖြစ်စေလိုခြင်းလုံလုံကင်း၍ ကောင်းကျိုးချမ်းသာကြည့်တာဖြစ်စေခြင်းသောမိခင်စိတ်မျိုးထားရမယ်လို့ညဘုရားဟောကြားတော်မူပါလေအနန္တစေတဝလာအနန္တသတ္တဝါတို့အပေါ်မှာသောတာဟူသည့်အတွင်ရန်ကင်းသဖြင့်အပိုင်းချအကန့်အသတ်မရှိကျေပြတ်မုံမြတ်သည့်စိတ်ကိုတိုးပွားအောင်ကြိုးစားကြရမှာဖြစ်ပါမိဂုံးမှာ အပိုင်းချမရှိသည့်တတ္တဝါအလုံးတို့၏ကောင်းကျိုးချမ်းသာဖြစ်စေခြင်းသောစိတ်မကောင်းတာနှင့်ဆင်းရဲမန္တမြတ်မဖြစ်စေခြင်းသောကျေပြန့်သောမုံမြတ်သောခိတ္တကာမစိတ်ကိုနိမိညံ့ညံ့မရမနာပွားပွားရရထိုင်ထိုင်အိတ်အိတ်မတိတ်စိတ်ဖဲဆက်မပြတ်ပွားများ၍ပါမိကြကုန်းရ၏ဒီလိုလေမေတ္တာအပိ အမြဲရှိလို့နေခြင်းကိုသက်စွာဘုရားကိုရောမြတ်ကမြမဝိဟာရနိုဘယ်အပိုင်ဒင်မုံမြတ်သောနေခြင်းလို့ဟောတော်မူပါတယ်။တရားချက်ကိုလူတော်စင်ပေါင်းတို့ကိုကြိုးတူကြိုးဤနှမျိုးကိုပေဖို့ဆောင်ရွက်လိုလူတိုင်းဒီမေတ္တာဘာဝနာကိုပွားများကြရမှာဖြစ်ပါတယ်။မေတ္တာပြည့်စုံလျင်ခန္တီတရားပါပြည့်စုံတဲ့အတွက် ပါရမီနှစ်ပါးလုံးကိုတပြိုင်နက်တည်းပွားများပြီးဖြစ်ပါတယ်မေတ္တာပြည့်စုံလျင်ခန္တီပါပြည့်စုံသောကြောင့်မေတ္တာခန္တီ
Parami Naline Dizone Puguya Savi Doda Ma Lumya Navy Pichinja Doda Ma Lulin Ida Mistia Yaru Maba Lumya Kemi Pichinja Ido Lumya Dosego Sido Wimo Dilo Yasapia Hojara Mubare Sido Wimo Dihudo Iachugo Ibawa Mane Midaya Swan Yipi Yashi Kanza Nanjama ဖြစ်တဲ့အတွက်အားလုံးသောတရားချက်ကိုသူတော်ဆွင့်တော့မြတ်မောဘဝလက်တွေ့ရရှိနိုင်တဲ့စေတောဝိမုတ်တိဒီဟုသောအကျိုးကိုခံစားစံစားနိုင်ကြဖို့ရမေတ္တာဘာဝနာတရားကိုနေနေညညမပြင်းမရမနာဆွဲဆွဲမြဲမြဲဝါမြာအာထုတ်နိုင်ကြပါစေကုန်တည်းယတန်ဥပါဝတောယခာနေဝဒသန္တိဘိန္ဒနံယံမိ